没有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 没乖鸡不会搞你了，上面鸡修剪你过来转。哪里？哪里？你没？哦，马来西亚。不拿嘛？过去我要买不老西那边。哎？是破吧？给。我也加烟烟加烟烟，然后掉那里要杀人闹大呗呢？过地过地西亚朋友呢？给地不要打呢，别玩了，谁看木的，别谈了，不要吧，过木来明了吧，南王明了吧，过钢筋明了吧，过钢筋的，记录身边了，吃了过妈妈问一杯吧呢，但那手不是皮的了，只能来个内面的吃了，要不要吧？广东，广东，广东，广东。他奶奶跟他妈的呢，掉那叫啥了呢？他奶奶捡了呢，把地皮卡里撇你了吧？他奶奶里边呢？不会掉的。没问。来几个鸡啊？搞笑，乱没不？我在家里头乱叫。哎呦，现在是来。来乱还难，都几块鸡不？给狗给妈臭臭他逼！我爹爹独立的妈那边的，旁边也臭他逼，包的。别压着了，看没？叫起谁喊的？后边别没逼。包的，搞嘛的？看没？那郭婆娃娃，郭大爷爷，那谁说婆娃呢？都莫叫婆娃吧，喏，谁说婆娃爸问的？莫叫婆娃吧，没对呀，不的。老辈的了，没对呀，我过夜不露，没对呀的喏，这钱老表辈吧，喏，连连点啥吧的？看没？就那个。哦，过敏过夜哇，肌肉生病了，吃了喏。公妈妈问一杯吧，后边。没家呀嘛，得到家呀嘛，没有了。阿伯你嘞，过几楼身边那么丢呢？你吃了一杯吧，过没过？俺过你嘞，没个喇叭呢？叫飘伟没个喇叭，看没？那牛奶没个喇叭呢 ？OK 的，大姨的，哎娃娃，玲玲也接住吧呢？接的不如的 ，OK 吧？骷髅文也比的多呢，土匪接触的嘛嘞？你们不老喜欢嘞？三明铺，三明铺，他巴沙了，好了。给，地铺要了呢，巴沙铺一把 ，OK， 撸毛的，哦，接住吧，奶奶的把皮的走了，奶奶把皮的，奶铺的。三里吧，三里啦，铺皮的，好吧的，看没？那一波的三里吧的喏，皮皮吃熟，都米的啦吧？啊，锅包肚好个名啦吧？锅底皮啊，奶奶老香不用锅底，锅底也是生熟的，哇的，吃派大爷，哦，吃派的呢，吃面度，锅底也个吧嘞，生熟的的嘞，生熟的的哇，吃派大，好了，吃派的了嘛，这里好个名啦吧？多大鸡好个名了吧？看没？叫吃饱的，普遍比较没钱的看没？当个月带来比饱的，今朝也来过，为嘛没了嘛？今朝人家干透了的看没？名了吧？故意的，刚个来，你来名了吧？喏，公交部个阿哥今朝都难多吧的，故意公交部难多吧的。你的鞋到哦，你好个吧？我破个啦，现在接触的呢喏，故意。我也接受讲，你那不生，你那爸爸下来吧的，哈喽哈喽。我是明了吧，怎么样？你那破个那也，你那玻璃阳光的，你那拉么拉路过碰死的呢？你碰啊，来么得着？我们老皮完了，是俺们表皮来了呢。没，俺们领导好，俺们不老行。好这边，别管嘛嘞，好给完了。因那些呢，这是种大呀，用也喏，天下种皮的龟苗也贵嘛吧，看没？龟苗贵嘛吧？
လိုင်းနဲ့ထိုးထည့်ထားပြီးတောင်ကဲမိပြီးသူကိုယ်တိုင်တက်လာပြီးခင်ဗျကောင်းပါရဲ့ခင်ဗျအပေးနေတယ်တဲ့အောင်ကိုမင်းဟုတ်ကဲ့မင်္ဂလာပါအပေးနေတဲ့တို့အထူးပဲကျေးဇူးတင်ပါတယ်ဟိုထိုင်းစာတွေနဲ့ညီလေးဒါဖက်ပါတွေကသိရနော်ဘိုးဘေးပဲရိုက်မာလာပြီးကိုတည်းပေါက်ချတဲ့ဒါကိုတည်းရဲ့နော်ဒါစိတ်ဆိုးဖွားနဲ့အတူမိုးချိုးဖွားပါပေါင်းထည့်ထားတဲ့ပေါက်ချက်တွေပါဖိုးပြည့်တဲ့ထိုင်းကိုတဲ့ဘယ်တော့ကရောက်တာလဲဟုတ်ကဲ့နှစ်လားလောက်ရှိပါပြီခင်ဗျာဖိုးပြည့်ထိုင်းကိုရောက်တာနော်စင်တူမင်္ဂလာပါညီလေးဖြိုးလေးမင်္ဂလာပါအေမီတန်မင်္ဂလာပါဒါကျွန်တော်ကိုတည်းရဲ့နော်ပွဲကိုတောင်းတနေတဲ့ဒါတောင်းတလုံးလို့ကိုတည်းရဲ့တော့ကိုထင်ပြလိုက်ပါပြီနော်ပရိသတ်တွေတောင်းတလုံးလို့ကိုတည်းရဲ့ကိုထင်ပြလိုက်ပါပြီရှမ်းလေးမင်္ဂလာပါအပေးနေတယ်နော်တဲ့ဟုတ်ကဲ့ပါအပေးမှုကိုအထူးပဲကျေးဇူးတင်ပါတယ်နော်တောင်ကဲချုပ်ပိုက်တိုးပါတယ်ခင်ဗျကဲပိုက်တိုးတော့စိုက်တစ်မျိုးနဲ့ဒီဘက်ကိုတရေကစားပြီးထိုးမယ်ထိုးတဲ့စားမရှိတော့ဘူးဟုတ်တယ်နေရာလဲရောက်ထိုးတဲ့စားမရှိဘူးချို့ဘယ်နှမရှိပါလဲ57မှာအမှတ်ကတော့57မှာဒါအမှတ်ကတက်လာပြီခင်ဗျဝေးပါတယ်ခင်ဗျတောင်းဒါတော့ကြာချစ်ရယ်နော်ကြာချစ်ရဲ့အตาပြစ်လိုက်တဲ့ဘွားကစီးပေးမှာနော်နည်းနည်းလေးကွင်းထွက်သွားတယ်ခင်ဗျကိုကင်မတဲလိုက်ပြီးကြာချစ်လိုက်ထိထားတယ်ဖိုးပြေဂုံလေးနဲ့မိတယ်ဒါပေမဲ့စင်ထွက်သွားတယ်ခင်ဗျနော်ထိုင်းမှာခတ်နေတာလားဟုတ်ပါတယ်ခင်ဗျထိုင်းနိုင်ငံနော်နကောပထုံခရိုင်ဗန်လင်မြို့နယ်မှာနော်ကွီးမြို့ရဲ့ဒါတာယာယုံကြီးမှာခတ်နေတာပါခင်ဗျတရေတောင်ခဲတဲ့ဟိုဘက်ဒီဘက်တဲ့ပြန်စော်နေပါလားဟုတ်ပါတယ်ခင်ဗျအပြန်စော်ယုံနေမကပါဘူးနှစ်ယောက်သားစကားတွေပါများနေပါတယ်နော်ခုနကဆရာတစ်ဘက်နှစ်ယောက်ဒါချစ်ကြီးချစ်ကြီးလူးနေတာပေါ့နော်စကားတွေများနေကြတာဥစဉ်ကိုဘယ်နှပွဲရှိပြီလဲတဲ့ဟုတ်ကဲ့အားလုံးပေါင်းအတိုးစိတ်မပါရင်တော့ရှစ်ပွဲလောက်ရှိသွားပါပြီအကိုကြီးဒါကျွန်တော်လွှင့်ထားတဲ့ like ကအနေမြင့်လေးအဆင်ပြေလားဗျနော်အဖွဲကွဲပြန်ပြီးတဲ့တောင်ကဲနဲ့ကိုတရေဟုတ်ပါတယ်ခင်ဗျအဖွဲတော့ကွဲသွားပါပြီစပွန်သားတွေလည်းကွဲသွားပါတယ်ဒါစပွန်သားတွေလည်းကွဲသွားပါတယ်ဒါလစ်ပိုတွေနော်အမလွဲတွေကတော့ကြံပါသေးတယ်မကွဲသေးပါဘူးပုတ်ပြီဒါတော့ကျွန်တော်တို့နော်မြန်မာနိုင်ငံရဲ့နံပါတ်1အကောင်းဆုံးဖွားထဲမှာပါတဲ့ဒါကိုတရေရဲ့မိုးချိုးဖွားတွေပဲဖြစ်ပါတယ်မိုးချိုးပြေးမှာထန်းလေးရဲ့မကာနဲ့ဆိုသလိုပါပဲခင်ဗျသူ့ရဲ့ဖွားတစ်လုံးကလည်းအိမ်မက်နဲ့ကြောက်ဖို့ကောင်းပါတယ်อ่าพ่อพี่ไอ้ดีมาเป็ดเสร็จแล้วเตะไปพี่เตะปอกชะแล้วอะมะเล่เล่เล่ปอกชะก็จ้องมัดผวยก้าวมาเลยครับเนี่ยเนยเดอกูเนี่ยเนยเนเน่เปลี่ยนหมิ่นไปมั้ยเนาะจนเนเน่เล่หมิ่นไปได้มั้ยเนาะกล้องเราเนาะเนเน่หม่องว่ะเนเน่ญาเอ้หม่องว่ะเนี่ยหูบักพุ้งเนี่ยพุ้งเดียวห่าไปแล้วกล้องเราเฉิงจริงเล่นน่ะเล่นหูบักก็ตั้วหล่นอย่างอ่ะเนเน่จี้อ่ะได้หลูเนี่ยเนเน่หม่องนี่ลูกလူမော်ဟုတ်ကဲ့မင်္ဂလာပါနော်နည်းနည်းနှိမ့်နေတော့ခုတိုင်းလေးရောကျွန်တော်နည်းနည်းမြင့်လိုက်ပြီအစင်ပြေလာကိုရင်နှင်းလေးမင်္ဂလာပါဒါကျွန်တော်တို့နော်ကိုတရေကိုတောင်းတလုံးလုံးကိုထင်ပြလိုက်ပါပြီကောင်းလုံးပါနဲ့ဖိုးပြည့်တယ်ဟုတ်ပါတယ်ခင်ဗျအင်မတန်ကောင်းလုံးပါတယ်နော်ခုနကလုံးဆိုအိန္ဒိယမပြတ်ဆဲသွားတာပါအဖြူအောင်နှလုံးသားမင်္ဂလာပါအောင်လေးမင်္ဂလာပါကိုတရေတဲ့ကောင်းတယ်ဗျာတဲ့ဟုတ်ပါတယ်ဒါကိုတရေကောင်းတယ်ဆိုတာတော့ကျွန်တော်တို့မြန်မာနိုင်ငံတနိုင်ငံလုံးအပောင်ဝင်ထိုင်းနိုင်ငံကပါနော်သိပါတယ်ခင်ဗျမာတာလက်ညီလေးမင်္ဂလာပါနော်ဘိုးပြေပဲမြောက်ထားပြီးလိုင်းနေတယ်ကောင်းပါတယ်ခင်ဗျရှင်းရအောင်ရှင်းရအောင်ရှင်းရအောင်နော်ကိုတရေရဲ့ဘင်းစင်းကန်းသောမင်းပါလားပါတယ်လို့ဘိုးပြေကတဲ့မန်းလေးမာတဲ့လစ်ဟုတ်ပါတယ်ခင်ဗျဆာဝဒီခါဖီဝမ်วันนี้ไม่มาล่ะครับไหนนี่เอาเลยเอาเลยโหสวัสดีครับพี่อูวันนี้ไม่มาหรอกครับพี่มาติขมาเยอะๆเลยพี่เออมันเลยပြောบ่าวกูเด้เซเว่นออเซเว่นออ๋อว่าอกูเซเว่นออบ่าอ่ําก็เนาะจอเยเนาะดีไลค์เกลียวလိုက်ရန်ရှယ်လေးနဲ့ဒါကူညီပေးရင်ကျွန်တော်အထူးပဲဝမ်းသာမိပါတယ်ခင်ဗျတာယာယုံတာယာယုံကိုမှာပဲတဲ့အလုတ်လုတ်ချင်တယ်တဲ့နေတိုင်းပွဲတွေကောင်းနေလို့ဟုတ်ပါတယ်ခင်ဗျဒါပေမဲ့တာယာယုံကပွဲကောင်းတယ်ဒါပေမဲ့အလုတ်တော့အသိမကောင်းနေဘူးခုလောလောဆယ်တော့ကျွန်တော်တို့ဖျားရှိခိုးတိုင်းတော့တာယာယုံကြီးဒါပြန်ပြီးတော့အလုတ်တွေကောင်းပါစေတာယာတွေအမြန်ဆုံးရောင်းထွက်ပါစေလို့တော့ဆုတွေတောင်းနေတာပဲဗျာတယ်လေဘာမှမပြောသေးဘူးလားရဲ့စိတ်ဒီနာနဲ့မသိဘူးကြာချစ်ရဲ့ဖန်ပါတဲ့ဟုတ်ကဲ့ပါဒါဟိတ်ထက်ကြာချစ်ရဲ့ဖန်ပါတဲ့ဟုတ်ကဲ့ပါပြောပေးပါမယ်ခင်ဗျမတန်စင်ချိုးစวัสดีครับမင်္ဂလာပါကျွန်တော်ရဲ့အမေရိကန်ပြိသက်ကြီးမတန်စင်ချိုးမင်္ဂလာပါခင်ဗျလက်ထဲမှာကြည့်ဆိုင်ကလည်းကံနေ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 န
คัดได้ลูเลยคัดได้ลูเลยแหละคัดได้ลูไอ้เหล่าไม่กองหละพี่ก็ไล่หล่วยเนี่ยดูပြောด่าเนี่ยบ่อยาซีเลยอ๋อกูเลโอเคเจตุหมายจะมาเนี่ยกูโหลจนเอากูเนาะဟုတ်တာမဟုတ်တာပါလားကျွန်တော်လည်းအမြောက်ကြိုက်တယ်ဗျာလက်ပြဘုံတာမကြိုက်တာအဲ့လိုမြောက်ပြောတော့ကျွန်တော်လည်းဝမ်းသာပါတယ်7 off ဟုတ်လားကိုကြီးကိုတည်းဟုတ်လား7 off နော်အမကတော့7 off ပါထက်ရတာဟေးမင်္ဂလာပါအလုတ်ထဲသွားပြီးတော့အိမ်သာထဲမှာဖုံးခိုးကြည့်တယ်ကောင်မင်္ဂလာပါမင်္ဂလာပါနော်ထက်ရတာဟေးအလုတ်ထဲသွားပြီးတော့နော်အိမ်သာထဲမှာအလုံးမလုံးပဲဖုံးခိုးကြည့်တဲ့ထက်ရတာဟေးမင်္ဂလာပါကြပြချိုးတယ်ဟုတ်ကဲ့မင်္ဂလာပါဒီနေ့ကတော့ဒီနေ့အကောက်တွေကစမ်းပြပြီးခန်းနာလုံးနေခင်ဗျာနော်ကြပြတွေရမ်းစမ်းနေနော်ກະບຍາໂຊໂລປີໍວ່າແລ້ວໂຫຄົນນະຈົນແລ້ວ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 ຈົນကိုပါကြီးရဲ့ဒါပေလေးမှာကျွန်တော်ကူညီပြီးတော့ဒါနှလုံးလွင့်ပေးထားတာကျွန်တော်ကအမက7 off ပါအပေးနေတယ်တဲ့ကြာချစ်ကိုတဲ့ဟုတ်ကဲ့ပါကြာချစ်ကတော့အตาပြစ်နေပါပြီဒီအိုက်ကောင်တက်ကြင်ကိုပါကြီးကရမရတက်လာငင်အောင်ထားတော့ပိုးပြည့်ပဲဒူးလေးနဲ့ဖမ်းပြီးတော့ဝင်နဲ့မြှောက်ထားတဲ့ကိုတရေပောက်ပြီးဟာကိုပါကကိုကရင်မရဲ့ဆယ်ချင်းနေလဲဘုံမကျက်ခုတ်ငါကျက်ခုတ်နေပါခင်ဗျအင်မတန်ကောင်းပါတယ်นั่นตู่ฮะล่ะมิงลาบาไอ้7ဖြစ်သွားပြီเนาะဒါကိုကင်မရဲ့ကြိုးစားအားထုတ်မှုเนี่ยတူဒါတမတ်ရရှိသွားပါတယ်ပချင်းသွားပါဘီလိတ်တိုင်းရဲ့ဘလူကြီးအောင်ဆန်းလင်းနဲ့လောက်ပြန်ပြီးဟုတ်ပါတယ်ညီလေးကြီးကိုရဲ့လုံမြဲပါပဲအဲ့ဒါတော့ဘလူကြီးကိုပါကြီးကလည်းလုံမြဲပါပဲဟုတ်ပါတယ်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 ဟုတ်ပါ
给。给啥了？就那种呢？单皮的。好的。好的，好的，好的。嗯。不骗你嘞，哥爷的个人嘛，当个嘟嘟客气了吧嘞 ？OK， 设备没呢？就那设备嘛没？不足够了没？哎，哥哥，啥也就就完了哇 ？OK， 哥个人嘛呢？当个哥的嘟嘟客气起嘛嘞 ？OK 吧？五年前，可以，好吧？那米可别吧嘞？少少毛度，阿嘞？OK 吧，那边靠北边吧，过来，交代明个啦吧，边要不了你来看我。郭德爷，给，阿妈搞了烂 A 吧，喏，阿妈搞了烂 A 吧，拜本那边来过来，拜搞了阿贝的 C 吧，看没？第拜个喏，阿贝的 C 吧。
ကျွန်တော်တို့အရင်ကလက်ရှိပိုက်က9ပေ17ပါဒါတဲဝဲရှိတဲ့အတွက်9ပေ6ပြန်နှိပ်ပေးထားတာပါကောင်းပါတယ်ခင်ဗျာကိုပရေရဲ့မိုးချိုးဖွားနဲ့တူစိတ်ဆိုးဖွားပါပေါင်းထည့်ထားတယ်နော်ပေါင်းကူဖွားတွေဖြစ်ပါတယ်ပေါင်းကူကတော့သူ့ရဲ့ဖွားတစ်လုံးကပေါင်းကူဖွားဆိုတဲ့အတိုင်းမြောင်းတူးသွားမလားကြည့်ရမယ်ငါရှုံးသွားသူပဲနိုင်လင်းဦးပွဲတွေတဲ့မခတ်ဘူးလားအကိုတဲ့ဟုတ်ကဲ့နိုင်လင်းဦးကရောက်တာရောက်တာနောက်ကြလို့နော်မခတ်ပါဘူးကြည့်ရအောင်ဘယ်လိုလဲအခုလိုင်းလိုင်းကိုရှင်းပြရအောင်ကြည့်ရအောင်နိုင်လင်းဦးကခလေးပဲရှိပါတယ်လို့နိုင်လင်းဦးကရောက်တာနောက်ကြလို့နော်ဆိုင်ကယ်နဲ့သွားတာမျက်စိလဲလမ်းမနေလို့ဒါမခတ်ဖြစ်ပါဘူးသူပွဲတွေရှုံးတယ်လို့ပြောပေးပါသူတော့တုံးတယ်တော့ဆက်ဆက်လဲကြည့်ရအောင်မောင်းနေမောင်းမောင်းတော့ဘယ်ရောက်တယ်ဘယ်ရောက်တယ်ဘယ်ရောက်ဆိုဘန်လင်းရောက်နေပါတယ်ခင်ဗျဟိတ်ထက်နဲ့သအူးကဟိတ်ထက်နဲ့သအူးကဒီနေ့တွေမလာပါဘူးတင်းငွေနေပဲလာပါတယ်ဟုတ်ပြေစားပြင်းနဲ့နှောက်ထားပြီးရှေ့ကိုပုတ်ချတဲ့ကိုကင်ရင်မဆင်ထားတဲ့ခေါင်းလေးနဲ့မပေးပြီးကြာချစ်ပေါက်တဲ့ကိုတရေရဲ့ညာကွင်ထဲမှာပဲဆင်ထွက်သွားတယ်ခင်ဗျဒီလိုရင်းသုံးအောင်လုံးဝကြည့်တော့မြောက်လေးကြဟုတ်ပါတယ်အလေးမဲ့ကောင်းကင်အထူးပဲကျေးဇူးတင်ပါတယ်နကောပတုံခရိုင်ပန်လင်မြို့နဲ့ကွီးမြို့ချင်းကွင်းလို့ရေးပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ထွေးချွာမေးမိမယ်နော်ညီလေးဒါမြမကုံစုံဆိုင်ကိုတစ်ချက်မေးပေးမယ်ကိုကြီးတုံးထွေးချွာရှိလားတဲ့ကြာချစ်ကဒါမြမကုံစုံဆိုင်ဖြစ်တဲ့အတွက်ဒါကိုကြီးတုံးကိုမေးရမယ်ခင်ဗျာလုံးဝချော့ထီးတယ်နာဘူးပကင်းနဲ့လေသွားတာဗောနာဘူးပကင်းဆိုတော့နာဘူးနေရပါဗောခွဲနေလို့ဘလို့ဖြစ်မလဲလေသွားတာဗောနှာခေါင်းမှာဆိုအပူကြီးလိုက်ဗောဘာပြန်ပြောတယ်အိုဟိုအိမ်တံမကြောက်ခမန်းလိလိဖွားစားပစ်ပါခင်ဗျာနော်နော်ဒါအခက်မသိရင်ကျွန်တော်တို့ပိုက်ကတာကြစ်ထားတဲ့ပိုက်မို့ပါရိုးရိုးနော်ဟိုဝယ်တန်းကရောင်းတန်းဝယ်တန်းကပိုက်ဆိုပြတ်ထွက်မှမြင်ရတယ်အဲ့လိုနေရရိုက်ပြီဟောပါတယ်ခင်ဗျာကိုတီးရဲ့ပန်းဝင်မှန်သွားပါတယ်အမကတော့အိတ်လက်ပါဟုတ်ကြတာနော်ဘုရားဘုရားအဲ့ဖြည်းဖြည်းပြောတဲ့ဟုတ်ကဲ့ပါဖြည်းဖြည်းပဲပြောပါမယ်เนาะကျွန်တော်ပွဲကြည့်ရင်လည်းဒါအားတွေပါသွားလို့ပါအောင်ဖြိုးဝေညီလေးမင်္ဂလာပါနော်ဝင်းထက်ဘိုက်ဘူးမလမ်းစစ်မှာကြံရစ်ဖြစ်နေတဲ့ဘိုက်ဘူးမဝင်းထက်မင်္ဂလာပါဘောမာလေးကဘောမာအားလုံးကမြောက်ကြဟိုမှာငယ်ငယ်လေးဆက်ကိုမင်းကိုကြီးမင်္ဂလာပါကိုကြီးလေးနိုင်မထွက်ခဲ့ဘူးလားလို့ကြာချစ်တော့ပဲနိုင်မယ်တဲ့ကြာချစ်တော့ပဲနိုင်မယ်တဲ့မင်းကိုအားပေးနေတယ်ကြာချစ်တော့ပဲနိုင်မယ်တဲ့မင်းဘေးရင်ဆရာလားလို့ငါမေးပါဦးမကဲပထမပွဲဘယ်သူနိုင်သွားလဲတဲ့ဒါအခုမှဆက်တဲ့ပွဲပါပထမပွဲမဟုတ်သေးပါဘူးဒါပထမပွဲပါပဲနော်ကဲကြာချီတော့ဘာကအမတ်တက်သွားပြီ18ပါနော်ဘုကောင်ဘာလေးရေးနေလဲမင်းအတန်လဲကြက်တီတုံးနေလားဘာလဲမသိဘူးပြီးချင်းခန့်နေမှာစကားတွေတင်ပေးဦးနဲ့ရပါတယ်ဟမ်ချင်းလုံးနဲ့အဲ့လောက်မဟုတ်ဘူးတဲ့ကိုပကင်ကိုပကင်ပြောမှတဲ့ကြောက်ဆရာဘုကောင်ပါတယ်ကျေးဇူးပါအိုဒီထွက်ပြီးတော့အားပေးနေတယ်တော့ဟုတ်ကဲ့အထူးပဲကျေးဇူးတင်ပါတယ်ပိစက်ချင်းကြီးချစ်ဝေနနာဟုတ်ကဲ့ကိုကြီးမင်္ဂလာပါကိုကြီးချေခဲ့တယ်ဟမ်ကျေလာမောင်းနေကိုကြီးအဲ့သူမိမအကောင့်လာဟုတ်လားမိမဒီဆိုင်ပါလားညီမပြီမာလေးဒီမှာကိုဖွားရဲ့အဲကိုတရေရဲ့ဖွားစာပစ်ကလည်းနော်လိုင်းနေထဲမှာပဲခင်ဗျဆယ်ပွဲကစားရင်လည်းဆယ်ပွဲလုံးကြာချစ်တော့ပဲနိုင်မှာပါတဲ့အေးပါပွဲပြီးအောင်စောင့်ကြည့်လိုက်ပါဦးနော်တရေတို့နိုင်မယ်တဲ့အောက်ကလူကလည်းအမင်းတို့နှစ်ယောက်အရင်ပြေးလောင်ညှိလိုက်အောင်နော်အထောက်လေးဆိုတော့ကိုကင်မချုပ်ထိုးတာပြီးကိုတရေပဲဝင်နေဆဲခေါင်းနဲ့ထောင်ပေါက်တယ်ဟာတက်သွားပြီခင်ဗျာတောင်ခဲပဲဖိုးပြပြဆဲတယ်မရပါဘူးခင်ဗျာစေမိုးကြီးကအေးပဲရအမကတော့28ပါခင်ဗျာငါတမ်းမဲတော့ဘယ်လုံးရကိုလုံးကြီးကောင်းပါလေဟုတ်ကဲ့မင်္ဂလာပါချုပ်ပါဟုတ်တယ်ကိုကြီးပြောလိုက်တော့ကိုကြီးပဲပြောလိုက်တော့ကိုမင်းကိုကြီးအဲ့ကောင်ကြီးရှုသူမနေဘူးနော်တဲ့လူများလာပြီတဲ့ဟုတ်ကဲ့ဟုတ်ပါတယ်ကျေးဇူးတင်ပါတယ်နော်ကိုလေးချစ်တဲ့ခိုင်းနဲ့ဟုတ်ကဲ့ပါရန်လေးစားတယ်ဗျာနော်ကိုချစ်သူရဲ့နာမည်ကိုတက်ပြီးတော့အောက်ဖွင့်ရတဲ့တတိယတာမျက်နာမများတဲ့ယောက်ျားစစ်စစ်တည်းရဲ့တော့လှုပ်ရပါနော်ကိုလေးချစ်တဲ့ခိုင်းမင်္ဂလာပါခင်ဗျကိုကြီးမှတ်ဘလောက်ရှိကျွန်တော်စီရင်ခံစဉ်တွင်းပါပဲနော်ကိုကီယမတို့ဘက်ကသမင်းစားလက်မှတ်ကြီးကိုကင်ဆောင်လိုက်ပါပြီစားမလားမစားမလားဆိုတော့ခဏဆောင့်ကြည့်အောင်ပဲခင်ဗျာတရေပဲဖတ်တယ်ကောင်းပါလေခင်ဗျာကဲကိုတရေကတော့ဂျိုးကနေဖြောင်းကနေနော်အရိုက်အပုတ်တွေရတယ်လို့အတိုးမြုပ်တွေလည်းရပါတယ်ခင်ဗျာကိုတရေကတော့ဖ
โอเปไปปาวาซะเปโกราเดไลกูลามันเนเนาะกวยวายดาไอ้มตันมะเนี่ยนี่เนี่ยเราไอ้มตันมาดากันดาดาก้องเนี่ยจนผมผิดได้ด้วยดาบ่ามาไม่ผิดบ่าวครับเนี่ยฮะตองเก้เนี่ยเบลีเนี่ยอุตัดเลยครับพี่ทัวบาพี่ครับเนาะဒီမှာသူ့ဘုံကြီးအားစားကိုကင်းမှာပါဒါတော့ကြာချစ်ပါဟိုဘုံနေပြန်လာလက်ညောင်းတော့အမိုးဘုံထုံးမင်္ဂလာပါခင်ဗျအားလုံးအထူးကျေးဇူးတင်ပါတယ်မဟုတ်ဘူးကဲဒီဘွဲကပါစားအောက်ခံနော်ကိုကင်းမှာတောင်ကဲကြာချစ်တို့အနိုင်ရရှိသွားပါတယ်ဒါဟိုဘက်ကဖိုးပြင်းနဲ့ဒါတရေနဲ့နော်ရှုံးနေသွားပါတယ်အေးဒီရောက်တော့ရေဘူးယူပစ်လိုက်ကြပါဦးအဲ့နဲ့အားတဲ့လူလေးဒီလေးအိုကေကျွန်တော်တို့ဒါတဲပွဲကစားတဲ့ချင်းသမားတိုင်းကိုကျွန်တော်တို့အေးနဲ့ရင်းနဲ့တော့ free ပါဒီနေ့ကနော်ဂျားပွဲဖြစ်တဲ့အတွက်ဟုတ်ကဲ့ပါကျွန်တော်ရဲ့ like ကိုဒီလောက်နဲ့ချလိုက်ပါတော့မယ်ခင်ဗျာအပင်မြင့်ရင်လေတိုက်ပါပဲတဲ့အောက်ကကောင်တွေပြောတာဟောမလို့ဟုတ်ပါတယ်အပင်မြင့်လေလေတိုက်လေးပါပဲနော်အပင်နှိမ့်တဲ့ကောင်တွေကတော့သေးပန်းခံရမှာပါခင်ဗျာလွင့်ပါလို့ပထမပွဲစဉ်ပြီးွားပါခင်ဗျာ9ရောက်ပဲနော်ဟုတ်ကဲ့ပါ9ရောက်